ဟိုကျွန်တော်ဟိုတယ်လို့ကမာမီတန်းနဲ့ရိုက်တဲ့ဟိုကမာမီတန်းနဲ့ ဟုတ်တယ်ကူကန်တယ်ကူကန်မာမီတန်းနဲ့တဲခုကန်ဟာစီချတဲခုကန်စီချတဲခုကန်မာမီတန်းနဲ့စီချတဲခုကန်လीဆိုကျွန်တော်နှစ်ယောက်ပေါက်တယ်ပေါက်တယ်ဟိုဘောတူကကျွန်တော်ရဲ့ဟိုမိမနေရာပေါ့အချောက်နေရာဒီရုပ်နဲ့အချောက်လို့ပါတယ်ကယ်စမ်းစားကြည့်ဒီမျက်နှာနဲ့ဒီမျက်နှာနဲ့ဗျာအသိဉာဏ်တူကအိုက်နေရာကနောက်ပြီးတော့ကျွန်တော်ကသူ့ရဲ့ယောက်ျားနေရာနေကျွန်တော်တဲခုကန်လာတဲတယ်အဲအိုက်
မဟုတ်ကိုကိုပါလေလीအဲ့ဒီဇလန်လေးသူဇလန်လေးကိုကြည့်လိုက်သူမျက်နှာလုံးဝလမိုင်းမကတာအဲ့ဒီမိတ်ကန်နဲ့မိတ်ကန်နဲ့နှာခမ်းကြီးကရဲသေးတယ်ကျွန်တော်တို့ကလေလူရှင်တော်သားဖြစ်တယ်အချောက်ကြိုက်တာကိုကြောက်ဟိုစိတ်နည်းနည်းစိတ်နာပေါ့နော်အဲ့မှာဒါမဲ့သူ့ပုံစံအဲ့ဒီလိုစိတ်နေရဲ့သားနဲ့ကိုလှုပ်သွားတဲ့ပုံစံဟာသားဖြစ်နေတာဟိုတွတ်လိုက်တာပေါ့နောက်တစ်ခုကဟိုဘက်မှာအတီခိုင်းပြင်းနဲ့မာမီတက်ကလည်းတော့ပါနေတော့လေမာမီတက်ကလည်းသူ့ကိုဘယ်လိုပန်ပိုးနေတော့အဲသူ့နဲ့သွားရီရတာပေါ့တခါမှတော့အဲ့လိုမျိုးတော့တယုံမဆောင်ဘူးဟိုတယုံမဆောင်ဘူးဆိုတာအမှန်တိုင်းပြောလို့ရှိရင်ဒီလိုမျိုးတွေတခါမှမလုပ်ဘူးဒါညီလေးရဲ့ဟိုကောက်ညီလေးရဲ့လမ်းပြပေးတာပေါ့အခုလှုပ်ဘာပဲဖြစ်ဖြစ်မကြောက်နဲ့ကျွန်တော်အမှန်တိုင်းပြောဒါမျိုးတွေတခါမှမလုပ်ဘူးခဲ့ပေါ့ကိုတော့ဇက်သပင်ဘက်မှာပဲကပ်ဘူးတော့ဇက်သပင်လူရှင်တော့ဒါဆိုအမြဲတမ်းအားပေးတယ်အခုမကြောက်နဲ့အခုလှုပ်ဒါကကျွန်တော်ရဲ့နောက်ကစပူကြီးလုံးဝကျေးဇူးတင်ပါတယ်ညီလေးကိုခတ်တယ်ကြီးကဟုတ်ကဲ့ကျွန်တော်တို့ဒီမှာတန်လေးလာလူတာပါတအိမ်ငါးပြည်နှုံးနဲ့အိမ်တရာကျော်ပေါ့ရတအိမ်ငါးပြည်ကြောင့်ဟိုကျဲဦးလေးတစ်ထုပ်လိုက်ပါကျုပ်ကလည်းဟိုဘက်နဲ့တို့နော်ကျဲဦးဟာသားတယောက်ဆောင်ထောင်ထောင်တို့လူတာဒါမလေးရှားညီကိုမောင်တို့တွေလူတာအလူကတော့ဒါဒီနေ့တကယ်တော့ကျွန်တော်တို့ကကာယဒါနာပေါ့ကျွန်တော်ညီကိုတွေလူရှင်တော်ညီကိုတွေကကာယဒါနာဟိုတကယ်လူဖြစ်တာကမလေးရှားကကျွန်တော်ညီလေးမွေးနေမွေးနေကသူ့ရဲ့မလေးရှားအလူရှင်များနဲ့အတူ28သိန်းပို့စံမတီးပြီးတော့ဆံလာလူပေးတာပါဟုတ်ကဲ့ဒါကိုရပါရမီဖြစ်တာပေါ့ဟုတ်ကဲ့ဒါကျွန်တော်တူတူနေတော့သူနဲ့အမြဲတမ်းဘာပဲလုပ်လို့အကုန်လုံးလိုက်ဖြစ်ပါတယ်ဗျဟုတ်အနုပညာကတော့ကျွန်တော်ကဟာချစ်သူအဖွဲပေါ့အငိမ့်အဖွဲထောင်တာတော့ကျွန်တော်အကူကကျွန်တော်အဖွဲတဲ့လူရှင်တော့ကျွန်တော်နဲ့အတွဲတွေပေါ့အလုံးလုံးတဲ့နေရာမှာတွဲလုံနေတဲ့သူတွေဆိုတော့ကျွန်တော်အနုပညာဘာပဲလှုပ်ရှားလှုပ်ရှားကျွန်တော်အကူနဲ့ကျွန်တော်နဲ့အတူတူပါပဲဟုတ်ကဲ့ပါခင်အမတ်တရားဆိုရင်ကျွန်တော်ဟိုတလောကမာမီတက်နဲ့ရိုက်တဲ့ဟိုမာမီတက်နဲ့ဟာလေတဲခုကန်အဲတဲခုကန်တဲခုကန်မာမီတက်နဲ့တဲခုကန်ဟာစီချတဲခုကန်စီချတဲခုကန်မာမီတက်နဲ့စီချတဲခုကန်လေးဆိုကျွန်တော်နှစ်ယောက်ပေါက်တယ်ပေါက်တယ်ဟောပေါ့သူကကျွန်တော်ရဲ့ဟိုမိမနေရာပေါ့အချောက်နေရာဒီရုပ်နဲ့အချောက်လို့ပါလားကဲစဉ်းစားကြည့်ဒီမျက်နှာနဲ့ဒီမျက်နှာနဲ့ဗျာသူကသူကအဲ့နေရာကနောက်ပြီးတော့ကျွန်တော်သူ့ရဲ့ယောက်ျားနေရာနေကျွန်တော်တဲခုကန်လာတဲတယ်အဲ့အဲ့နေရာအခွေလေးကသူ့အဲ့မှာလူသိတာများပေါက်သွားတာပေါ့ဘူကဘာမှတုံးမကြောက်မင်းရဲ့ခွေလေးကိုခေါ်လာပြီးမှဆိုကိုကဘာမှတုံးမကြောက်ခေါ်လဲခေါ်မလာပြီးဟုတ်ဟုတ်တယ်လေစိတ်မဆိုးပါနဲ့ကိုခွေးမပါလေဒီခွေးပါတယ်လေအဲမဟုတ်ကိုကိုပါတယ်လေအဲ့ဒီဇလန်လေးသူ့ဇလန်လေးကိုကြည့်လိုက်သူ့မျက်နှာလုံးဝလမိုင်းမကတာအဲ့ဒီမိတ်ကန်နဲ့မိတ်ကန်နဲ့နှာခမ်းကြီးကရဲသေးတယ်ကျွန်တော်တို့ကလေလူရှင်တော်သားဖြစ်တယ်အချောက်ကြိုက်တာကိုကြောက်ဟိုစိတ်နည်းနည်းစိတ်နာပေါ့နော်အဲ့မှာဒါမဲ့သူ့ပုံစံအဲ့ဒီလိုစိတ်နေရဲ့သားနဲ့ကိုလှုပ်သွားတဲ့ပုံစံဟာသားဖြစ်နေတာဟိုတွတ်လိုက်တာပေါ့နောက်တစ်ခုကဟိုဘက်မှာအတီခိုင်းပြင်းနဲ့မာမီတက်ကလည်းဟိုပါနေတော့လေမာမီတက်ကလည်းသူ့ကိုဘယ်လိုပန်ပိုးနေတော့အဲသူ့နဲ့သွားရီရတာပေါ့အဲအချောက်ကိုပထမဆုံးလှုပ်ဘူးလားလေအရင်တော့လည်းလှုပ်ဘူးရတယ်လို့တောင်းပြောဟိုရှောင်ရတယ်ရှောင်ရတယ်လို့ရှောင်ရတယ်တခါမှတော့အဲ့လိုမျိုးတော့တယုံမဆောင်ဘူးဟိုတယုံမဆောင်ဘူးဆိုတာအမှန်တိုင်းပြောလို့ရှိရင်ဒီလိုမျိုးတွေတခါမှမလှုပ်ဘူးဒါညီလေးရဲ့ဟိုကောက်ညီလေးရဲ့လမ်းပြပေးတာပေါ့အခုလှုပ်ဘာပဲဖြစ်ဖြစ်မကြောက်နဲ့ကျွန်တော်အမှန်တိုင်းပြောဒါမျိုးတွေတခါမှမလှုပ်ဘူးခဲ့ပေါ့ကိုတော့ဇက်သပင်ဘက်မှာပဲကပ်ဘူးတော့ဇက်သပင်လူရှင်တော့ဒါဆိုအမြဲတမ်းအားပေးတယ်အခုမကြောက်နဲ့အခုလှုပ်ဒါကကျွန်တော်ရဲ့နောက်ကစပူကြီးလုံးဝကျေးဇူးတင်ပါတယ်ညီလေးကိုခတ်တယ်ကြီးကဟုတ်ကဲ့ဟုတ်ကဲ့မင်းကဘာလဲ။ဒီကောင်မင်းနဲ့ငါညာမအောင်မကပ်။ကျွန်တော်ကိုရကျွန်တော်တဲ့တပါရှိတယ်ကျွန်တော်လူရှင်တော်စားဖြစ်တော့ဟိုဒီမှာပဲအမှတ်တရပြောပြလိုက်မယ်ကျွန်တော်ဒီရွှေပြည်သားမြေဦးစီဒီမှာကျွန်တော်လူရှင်တော်ကကျွန်တော်ရောက်လာတော့ခေါင်းပေါင်းပေါင်းတာကျွန်တော်လူရှင်တော်မှာအရေးကြီးတာခေါင်းပေါင်းပေါ့နော်ခေါင်းပေါင်းပေါင်းတာတောင်ရှည်ဝတ်တာကျွန်တော်အကိုဦးစွာပထမလက်ဦးစရာပေါ့ဆရာအကိုတင်ပေးခဲ့တာတို့တော့ကျွန်တော်အကိုကဒီကျွန်တော်တို့ဇက်တပင်နေနားသွားသူကကြိုနားသွားတာပေါ့ဒီဇက်နဲ့အလုံးမလုံးတော့တဲ့အချိန်မှာဒီအပြင်မှာသူကားမောင်းနေတာပေါ့နှုတ်ကားမောင်းနေတဲ့အချိန်အပြင်ကိုရောက်တော့ဒီအနုပညာနဲ့ပြန်စိမ့်သွားတာမဟုတ်ဘူးကျွန်တော်အကိုပညာနဲ့အတွက်ရမ်းတော်တယ်အကိုပညာနဲ့ဟိုအဲ့လိုအပြင်အလုံးလုံးနေရမှာမဟုတ်လားပြန်လာခဲ့ဆိုကျွန်တော်ပြန်ဆွဲခေါ်ပြီးတော့ဟိုကျွန်တော်နဲ့လက်ရှိမှာလည်းအငိမ့်ဖွယ်လေးဖွယ်သလိုရိုက်ကူးရေးလေးတောက်လျှောက်လုံးဟုတ်ကဲ့အခုကတော့ကျွန်တော်သူ့ရဲ့တပည့်ပြန်ဖြစ်သွားတာပေါ့ကျွန်တော်သူ့ရဲ့ပြန်တင်နေရတာအကုန်လုံးတကယ်ပါအဝဲလန်ရင်လာလားဆိုလို့ရှင်တော့အဲ့စမ်းလာပြောလို့ပေါ့သူရွှေပြည်သားမြို့ဦးစီဒီမှာခေါင်းပေါင်းအရင်စပြီးတော့ကျွန်တော်တင်ပေးခဲ့တယ်ပေါ့နော်ဒါဟိုအဲ့အဲ့ဒါဟောဖြစ်တော့အဲ့ဒီယုံပြီးတော့နောက်ထပ်တ
တယုံနဲ့တွက်လိုက်တော့သူ့ရဲ့အဝတ်တွေကိုကျွန်တော်တင်ခဲ့ရတာပဲတပည့်ပြည့်သူကကျွန်တော်တို့ကိုတင်တာမဟုတ်သူ့တို့ကိုကျွန်တော်ပြန်တင်ရတာဆန်းခွာသွားတာပေါ့အဲ့ချိန်ကျွန်တော်ဆန်းအရန်ကောင်းတယ်လေသူ့အကူကြီးစားခဲ့ရတာအဲ့လိုငက်ခဲ့တဲ့နေရာတွေမှာသူ့မျက်နှာကိုပေါ်ပြစ်နေတာပဲဟိုဟာဘိမ့်မှာဆိုရင်ဟောဟုတ်တယ်ဟုတ်တယ်ပြောလိုက်တာဘိမ့်မှာဆိုရင်ကျွန်တော်တို့တိတ်ခါကြီးလေးကြောက်ပါရဲ့နော်ဟုတ်စင်ညကတယ်ဘိမ့်မှာစင်ညကတယ်ညာဇက်စရာညာကြီးမရှင်းနိုင်တော့ဘာလုပ်လဲဆိုတော့အဲ့ရအလုတ်သွားတဲ့ကောင်မလေးတွေကိုပေါင်းတယ်မနေ့ကသူကကကြီးကိုက်ဝယ်ကျွေးတယ်ညနေအလုတ်ပြန်ထမင်းဝယ်ကျွေးတယ်အထာစားနေရတာနှစ်ယောက်သားအဲ့ဒါတော့သူမျက်နှာလေးပေါ့နော်အဲ့သူကမျက်နှာလိုက်လားမင်းကဘလူးဘေးဘေးမအားကြီးဟုတ်တယ်အဲ့လိုမျိုးသွားနဲ့ထိန်းတာသွားနဲ့ထိန်းတာကြဲကြဲကြဲလေးနဲ့ရုံနဲ့ထိန်းတာပြီးရထောက်သေးတယ်သွားနဲ့ထိန်းတာအဲ့သူအခုနဲ့စားခဲ့ရတာဒီအများကြီးပဲသူများသွားလေးနဲ့ပဲသူများများဖဲ့နေရန်ရည်နေကြတယ်နော်အရင်တော့ကတော့ဟိုနာမည်ကတော့ပန်းတိပေါ့ပန်းတိတော့အခုနားပြီးတော့ပြန်လဲလွယ်လွယ်လို့ကိုကြီးပန်းတိတွေကများတဲ့တဲ့ဟိုပြောလို့ရှိရင်ဟိုပန်းတိကဘဒုဘူးခေါ်လို့ခေါ်မှမသိဘူးအဲ့လားဒီရှယ်ပန်းတိဆိုတော့လည်းသူနာမည်ပြန်ပေးတာဟိုပါလေပန်းတိဆိုတာဒီဘက်ဟိုဒီဘက်မှာပေါ့ကိုကျွန်တော်တို့ရဲ့ရုပ်ရှင်ဗီဒီယိုသေးဥဆောင်ကိုပန်းတိတို့စိန်ပန်းတိတို့ဟုတ်လားဒီလိုကျွန်တော်တို့မသိတဲ့ပန်းတိတွေများတယ်အဲ့တော့အကိုပန်းတိနဲ့ပဲပြန်ကောင်းမယ်ဆိုရင်ဟိုပန်းတိကိုနာမည်ရတာတော့မှပန်းတိလို့ပြောရင်ကိုထက်ရှေ့ကခံသားပြင်အရင်ကြိုရောက်တဲ့ပန်းတီကိုပဲမြင်ကြတယ်လीအဲ့ဒါကြောင့်နာမည်လေးကွဲထွက်တော့ရှယ်လေးတစ်လုံးထည့်လိုက်ဆိုရှယ်ပန်းတီဆိုကျွန်တော်ပြန်မှဲ့ပေးထားတာဟုတ်ကဲ့ဟုတ်အပြည်ပါတယ်ဗျပြည်ပါတယ်ဗျနောက်ပိုင်းကလေးတီကအစားရှယ်ပန်းတီတည်လာတာပေါ့ဟုတ်ကဲ့ပါဗျဟုတ်ခုနောက်ပိုင်းကတော့ကျွန်တော်ညီလေးမာမီတက်ကိုပဲစပူပေးပြစ်တယ်ပေါ့နော်ဟိုပန်ပိုးပြစ်တယ်ဘာလို့ဆိုတော့သူဘာပဲလဲလို့ဒီနောက်ပိုင်းကျွန်တော်ညီလေးကဒရမာတွေရိုက်နေတော့ကျွန်တော်တို့ဒရမာအနေနဲ့ပဲမြင်ရမှာပါဟိုတလောကတောင်ဥမကွဲတိုင်းမပြည့်နော်အဲ့တော့လည်းအထိုးခံရသေးတယ်သဘင်သွားတိုက်စေးများသွားလို့ဆိုလားအဖိုးကြီးနေရဘာမင်းညာတော့ဗာနင်းလူသားအနင်းလူသားသူ့ကိုကြတော့မြောက်ဖြူလေးကျွန်တော်မြောက်ဖြူလေးဒရမာဟာတာကားဖြစ်သွားတာပေါ့ဩဟာတာနဲ့ပတ်သက်ရင်ကျွန်တော်ရွှေခေါ်ရှယ်ပန်းသီးကျွန်တော်အကိုချစ်ကိုဒီနေ့ကျွန်တော်အကိုမပါလာလို့နော်ကျွန်တော်ကိုချစ်ကိုနောက်ပြီးတော့ကျွန်တော်ညီလေးမီးကြွက်ဒါကြကျွန်တော်ဟာချစ်သူဖွဲ့မှာဆိုဒီလေးရောက်ပေါ့နော်ဟာသားနဲ့ပတ်သက်ရင်ကျွန်တော်တို့ညီကိုတွေအများအတန်းပြိသက်တွေအပေါ်မှာရည်တရားတွေပြောနေမှာပါပြောစရာတွေဖန်တီးပေးနေမှာပါနောက်တစ်ခုဒီနောက်ပိုင်းဆိုရင်ကျွန်တော်ဟိုပရိဒါပေါ့လေပရိဒါလေးတွေဒီလိုလေးတွေပေါ့ဒီမှာဆိုရင်ကျွန်တော်ညီလေးမွေးနေရထောက်ပံ့မှုကျွန်တော်အကိုရဲ့ပံ့ပိုးမှုနောက်ပြီးတော့ကျွန်တော်ညီလေးထောင်မိသားစုရဲ့ပံ့ပိုးမှုနဲ့ဒီနေ့ကျွန်တော်ပရိဒါလေးတစ်ခုလုပ်ဖြစ်တယ်နောက်ပိုင်းဟာသားတွေရောပရိဒါတွေရောလုံနေရင်းနဲ့ကျွန်တော်မိဘတွေကိုအပိရပြိတ္တတွေကိုယေရှုဆက်သွားပါမယ်လို့ပြောရင်းနဲ့ပဲဒီကနေ့ယေရှုတင်စကားလေးပြောလိုက်ပြရစီ